ဒီဆောက်လက်ဆောက်ကတော့တော်မလားရွာဦးเจ้าနဲ့မှာရှိတဲ့တင်ကြောင်းပဲဖြစ်ပါတယ်တည်တဲ့အလို့ရှင်တဲ့ဆောက်စားတဲ့တင်ကြောင်းမှာမပြီးသေးပါဘူးဆောက်လက်ဆောက်ပဲရှိပါသေးတယ်ဒီတင်ကြောင်းကတော့ရွာဦးเจ้าရဲ့အရှိဘက်တောင်လက်ဆဲကမှာရှိတဲ့တင်ကြောင်းဖြစ်ပါတယ်အရှိဘက်တောင်လက်ဆဲလောက်မှာရှိပါတယ်ဒီအနောက်ရုံးရုံးကိုတောင်မဲဆိုလို့ရှိရင် ဘုန်းကြီးเจ้าကိုသိမြင်ရမှာဖြစ်ပါတယ်ဒါဘုန်းကြီးเจ้าကိုအရှိဘက်ပါတချွန်ထွက်နေတဲ့ဆောင်းကတော့ဖျားဆောင်ပါအရေရတော့ဘုန်းကြီးစာပြထားတဲ့တရပင်နေဖြစ်ပါတယ်ဒီလိုတရပင်နေရအများကြီးပါတဘာပတ်လိုက်တဲ့အခါကျတော့အင်းဒီကိုမြင်ရမှာဖြစ်ပါတယ်ဒါတုံးဖလားရွာပါတုံးဖလားရွာတွေ့မှာရှိတဲ့အင်းတွေပါအားလုံးမမြင်ရပါဘူးတောင်ကောင်း တောင်စောင်းပေါ်မှာတက်ထားတဲ့အတွက်ကြောင့်မို့အပင်တွေလက်ရှိတဲ့အတွက်ကြောင့်မို့ရွာအလုံးကတော့မမြင်ရပါဘူးနိစရာဖုန်းကြောင့်နဲ့နိစရာအင်းလေးတွေပဲဖြစ်ပါတယ်ဒါရှိတဲ့တဘောကအင်းတွေပါအင်းကြီးအင်းကောင်းတွေမရှိသေးပါဘူးတိတ်မရှိသေးပါဘူးမိမိတို့ရွာရစာထားတဲ့အင်းလေးတွေပါရွာရဲ့ဟိုဘက်ကတော့လေကွင်းပြန်ဖြစ်ပါတယ်အခုနေချင်းကတော့မတ်လာဖြစ်တဲ့အတွက်ကြောင့်မို့လေတွေကလည်းအလုံးပြီးပါပြီ ရရရှိပါတော့ပြီးတော့ပါပြီဒါခုနကတော့တင်ကြောင်းပါတင်ကြောင်းလဲဒီနေ့အတွင်းကတော့ပြီးမယ်လို့ညွှန်လင်းရပါတယ်အားလုံးကိုစိတ်နှစ်ဖြာကျမ်းမာရှင်လန်းကြပါစေ